AR Bank က UCB ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ AR Financial Group ရဲ့ဝန်ထမ်း400ကျော်ကနေရန်ကုန်မြို့မှာရှိတဲ့အမျိုးသားသွေးလူပန်းမှာဇွန်လ17ရက်နေ့ကသွေးလူတန်းမှုပြုလုပ်ခဲ့ပါတယ်။ AR Bank ဟာပြီးခဲ့တဲ့2010ခုနှစ်ကစတင်တည်ထောင်ခဲ့တာဖြစ်ပြီးနှစ်စဉ်နှစ်တိုင်းအခုလိုဝန်ထမ်းတွေကသွေးလူတန်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။နှစ်စဉ်သွေးလူတန်းမှုပြုလုပ်ရခြင်းနဲ့လူတွေရဲ့အသက်ကိုကယ်တင်ရန်ရောက်စေခဲ့တဲ့အလှူတစ်ခုဖြစ်တယ်လို့အေယာဘန်ရဲ့ဒုတိယညွှန်ကြားမှုဒါရိုက်တာဒေါ်မီမြတ်သူကသွေးလူတန်းမှုနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။အဓိကတော့အမားတို့က CSR တခုအနေနဲ့သွားတာပေါ့နော်။အမားတို့အေယာဘန်က2010ခုနှစ်မှာစတယ်။စတင်တဲ့အချိန်တွေမှာဟိုကမတို့ကဒီလူမှုရေးနဲ့ပတ်သက်တဲ့ကိစ္စဒီမတို့စပြီးတော့ဆောင်ရွက်မယ်ဆိုပြီးတော့စဉ်းစားခဲ့ရည်ရွယ်ခဲ့ရပေါ့နော်။အဲ့ဒီမှာမှာမတို့အဓိကထားတာကျန်းမာရေးရယ်ပညာရေးရယ်ပေါ့နော်။ကျန်းမာရေးကဏ္ဍအနေနဲ့ဆိုလို့ရှိရင်ဒါမတို့သွေးလူပွဲတော့နှစ်တိုင်းလုပ်ဖြစ်တယ်။ဒါဒီနှစ်လောက်တာဒီပေါ့အမားတို့6ကြိမ်မြောက်ဖြစ်ပါတယ်ဒီနှစ်မှာအမားတို့ထူးထူးခြားခြားပါမနှစ်ကနေပြီးတော့စပြီးထူးထူးခြားခြားပါလာလဲဆိုတော့အမားတို့ရဲ့ဒီ AR Financial Group အုပ်စုအောက်မှာရှိရအမားကန်လုပ်ငန်းအနေနဲ့ပူးပေါင်းပြီးတော့တွေ့ထူတာတွေနဲ့တွေ့ရပါတယ်ပေါ့နော်ဒီနှစ်ဆိုတော့တို့အတွက်ဒုတိယနှစ်ပေါ့ AR Bank က UCB AR Financial Group ကနေ AR Bank ရုံးခွဲနဲ့ဘဏ်ခွဲတွေ AR မြန်မာအမားကန်လုပ်ငန်း AR Trust Store လုပ်ငန်း Mass Myanmar Holding Company Limited ကဝန်ထမ်းတွေတစုတစည်းလာရောက်သွေးလူတန်းခဲ့တာဖြစ်ပါတယ်အမျိုးသားသွေးလူပန်းမှာလစဉ်သွေးလူတန်းသူ 8,000 ခန့်လိုအပ်နေပြီးလက်ရှိအချိန်အထိသွေးလူတန်းသူဦးရေ 9,000 ခန့်အထိရရှိနေပြီဖြစ်ခါဒီလိုအုပ်စုဖွဲ့သွေးလူတန်းတာဟာများများတူလောင်ထားနိုင်တဲ့အတွက်လူနာတွေသွေးလူတဲ့အခါချက်ချင်းထုတ်ပေးနိုင်တယ်လို့အမျိုးသားသွေးဌာနရဲ့ကုသရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာဒေါ်တီရာအောင်ကအခုလိုပြောပါရစေ။ဆရာမတော်ကသူတို့သွေးလူနိုင်ဖို့စနေလင်းတွေဖွင့်ပေးထားတယ်။သွေးလူပန်းနော်ဒီကတော့ဆရာမတို့ကဟို organize လုပ်တဲ့သူတွေခေါင်းဆောင်ပြီးတော့အဖွဲ့အစည်းနဲ့ဆွေးနွေးသူတွေရှိခဲ့တယ်တယောက်ချင်းလူတွေသူတွေလည်းအမြင်ရှိတယ်လေအဓိကတော့ဆရာမတို့ကလိုအပ်ချက်ပေါ့လိုအပ်ချက်ကတစ်လဟို 8,000 လောက်ပါတယ်အခုဆရာမတို့က 9,000 လောက်ရှာနိုင်နေပြီပေါ့ 9,000 လောက်ရှာနိုင်နေတယ်ဆိုတာ 9,000 လောက်ထောက်ပံ့နေသူတွေရှိတယ်ဆိုတော့ 9,000 ဆိုရင်တစ်လကို 9,000 ဆိုသူက၄လမှဒီသူလူရှင်ကပြန်ပြီးရတယ်ဆိုတော့ဆရာမတို့ရဲ့ပူးထဲမှာပေါ့ဒိုနာဒီအနည်းလေးလက်တောင်း8000 3000 5000လောက်ရှိမှဒါလေးကပြည့်နေလို့ရတာပေါ့နော်အခုကဆင်မရရဲ့ဒူနာကူကအဲ့လောက်ရှိသွားတဲ့အတွက်ကြောင့် 9000 လောက်အထိတော့သူတို့ထောက်ပံ့ပေးနိုင်တယ်သွေးလူတန်းမွေးမှာပါဝင်လှူဒန်းခဲ့ကြတဲ့စေတနာရှင်တွေကိုကျန်းမာရေးဝန်ထမ်းတွေကကျန်းမာရေးစစ်ဆေးမှုတွေဆောင်ရွက်ပေးခဲ့ကြပါတယ်